ဒေါက်တာဖြူတီဟာပျော်ရွှင်ပါစေအပိုင်းသုံးနံပါတ်1ရုပ်ပိုင်းဆိုင်ရာအသွင်အပြင်လှတာနဲ့ personality ကောင်းတာနဲ့မတူပါဘူး personality ဆိုတာမှာအရေးအချင်းဘလောက်ရှိသလဲကိုယ့်ကိုယ်ကိုယ်ဘလောက်ယုံကြည်မှုရှိသလဲတစ်ဖက်သားကိုဘလောက်လေးစားမှုထားကြသလဲရှင်းကြသလဲစမှတ်ကြသလဲယဉ်ကျေးသလဲစိတ်တက်အဆင့်အတန်းမြင့်သလဲဒါတွေပါပါလာတယ်လှတယ်ချောတယ်ဆိုတာထက်ပိုတယ်ဒါကြောင့်ရုပ်လှဖို့ချောဖို့ထက် personality ကောင်းဖို့ကပိုအရေးကြီးတယ်ဆိုတာသိစေချင်ပါတယ်ရုပ်ပိုင်းဆိုင်ရာအသွင်အပြင်အရွယ်တစ်ခုရလာတဲ့အခါမှာကိုယ့်ရဲ့ရုပ်ရည်အသားအရောင်အရက်အမောင်ခန္ဓာကိုယ်အချိုးအစားစတာတွေနဲ့ပတ်သက်လို့အားမလို့အားမရဖြစ်တာနည်းလာပေမဲ့လူငယ်ဆယ်ကျော်သက်ဘဝမှာတော့တော်တော်များများဖြစ်ပူးကြမယ်လို့ထင်ပါတယ်အထူးသဖြင့်ကျွန်တော်တို့စီမှာလည်းဒီလို body shaming လုပ်တာကိုပါမန်လိုပဲယူဆထားကြသူကအများကြီးရှိနေသေးတာမို့လားကဘာမှာလည်းရှိတဲ့လောက်ရှိပါတယ်အတန်းထဲမှာဆိုအရက်ရှည်လုံးပုလုံးပိန်လုံးဝါလုံးသူအသားမဲတဲ့သူတွေဟာအနိုင်ကျင့်ခံရဖို့လှောင်ပြောင်ခံရဖို့များပါတယ်ခလေးဘဝထက်ပိုဆိုးလာတာကလှကျင်ပကျင်လာတဲ့ဆယ်ကျော်သက်အရွယ်ပါပဲယောက်ျားကလေးတွေဆိုလဲကိုကသေးသေးညံ့ညံ့ဖြစ်နေတယ်ဆိုမကြိုက်ဘူးမိန်းကလေးတွေဆိုလဲသူတို့ရဲ့ရင်သားတင်ပါဖွံ့ဖြိုးမှုတွေနဲ့ပတ်သက်လို့မကြိုက်ကြဘူးနောက်ပြီးမိဘရဲ့ငွေကြေးပြည့်စုံမှုကလည်းစကားပြောသေးတယ်မိဘကပြည့်စုံရင်စကန်ခဲလုံနိုင်တယ်ဂျမ်သွားနိုင်တယ်ကောင်းကောင်းနေကောင်းကောင်းစားရတော့လူပုံစံတွေကလည်းကြည်ကောင်းတယ်ဆမတ်ကြကြနဲ့ခက်လန်းလန်းကလေးတွေယောက်ျားကလေးတွေဆိုလဲ body တွေကတောင့်တောင့်တင်းတင်းမိန်းကလေးတွေဆိုလဲ fashion ကြကြဝတ်စားစင်ရင်လို့အဲ့လိုမိဘမပြည့်စုံတဲ့လူငယ်တွေကြောင့်သူတို့လိုမဟုတ်ဘူးဒီအခါအချင်းချင်းရှင်ကြည့်ပြီးကိုကိုကိုတိမ်ငယ်မိတယ်အာမရဖြစ်တယ်လူတစ်ယောက်ရဲ့တန်ဖိုးဟာရုပ်ပိုင်းဆိုင်ရာအသွင်အပြင်ထက်သူ့ရဲ့အရေးအချင်းနဲ့ပတ်ဝန်းကျင်ကိုအကျိုးပြုနိုင်စွမ်းတို့အပေါ်မူတည်တယ်ဆိုတာကိုသဘောပေါက်နားလည်နိုင်ဖို့ကအရွယ်တစ်ခုလိုတာကိုတမရကလင်တန်နဲ့ညှိစွန်းခဲ့လို့နာမည်ပြက်ခဲ့ရတဲ့မော်နီကာလူဝင်းစကီးကအင်တာဗျူးတစ်ခုမှာပြေးတယ်သူ့ကိုဘာလို့အိမ်တောင်ရှိတဲ့သူတွေနဲ့ပဲညှိစွန်းရတာလဲလို့မေးတော့ကျမကဝရတယ်လေဒီတော့ကျမကိုကျမယောက်ျားတွေရဲ့ပထမနေရာနဲ့မထိုက်တန်ဘူးဒုတိယနေရာမှာပဲရှိတဲ့တယ်လို့အားငယ်မိတာလည်းပါတယ်တဲ့အဓိကကရုပ်ပိုင်းဆိုင်ရာအသွင်အပြင်ကနေဖြစ်စေတဲ့တိမ်ငင်စိတ်ဟာဘလောက်ကြီးသလဲဆိုတာကိုသိစေချင်တာပါဒီအတွက်ကျွန်တော်နှစ်ခုပြောပြချင်ပါတယ်ပြင်လို့ရတာပြင်ဖို့နဲ့ပြင်လို့မရတာကိုလက်ခံဖို့ပါလူတစ်ယောက်ရဲ့ရုပ်ရည်တို့အသားရည်တို့ဆိုတာကပြင်ရခက်ပါတယ်ခုခေတ်မှာခွဲစိတ်ပြုပြင်လို့ရလာပေမဲ့ငွေကုန်ကြေးကျလည်းများပါတယ်ရုပ်ရှင်သရုပ်ဆောင်တွေအစိုးရတွေဆိုရင်တော့တစ်မျိုးပေါ့တာမန်လူတစ်ယောက်အနေနဲ့ကတော့လုပ်ဖို့မတန်ပါဘူးဒါကြောင့်ပြင်လို့မရတာတွေကိုတော့အရှိအတိုင်းလက်ခံပေးပါတစ်ဖက်ကလည်းကိုယ့်ရဲ့ personality ကိုယ်ရည်ကိုယ်သွေးကိုတက်လာအောင်လုပ်လို့ရပါတယ်ဒီအတွက်အားကစားလုပ်ပါကျန်းမာရေးနဲ့ညီညွတ်အောင်စားသောက်နေတိုင်းမှာတက်ရက်စွာဝတ်စားဆင်ရင်ပါတအားတန်ဖိုးကြီးတာတွေဝတ်မှကြည်ကောင်းတာမဟုတ်ပါဘူးကိုယ်နဲ့လိုက်ဖက်တာကိုတင့်တင့်အောင်ဝတ်စားတတ်ရင်လည်းလှတာပါပဲနောက်ပြီးတကိုယ်ရည်တန့်ရှင်းရေးလည်းဂရုစိုက်ပါဒါဆိုကိုယ့်ရဲ့ပုံပန်းတွင်ပြင်ကထင်ရှားမနေရင်တောင်တက်ရက်တဲ့ကြည်ကောင်းတဲ့ပုံစံမျိုးဖြစ်နေပါလိမ့်မယ်။ဝရာကို body shaming လုပ်တာဟာမကောင်းပါဘူး။ဒါပေမဲ့မဝချင်ရင်မဝအောင်လုပ်လို့ရတဲ့နည်းကတော့ကိုယ့်လက်ထဲမှာတင်ရှိနေတာကိုမမေ့ပါနဲ့။ဝလည်းကိုယုံကြည်မှုရှိတယ်ဆိုထားပါ။မရှိဘူးဆိုရင်တော့ဝိတ်လျှော်ပါ။နောက်ပြီးပြုံးပြုံးရွှင်ရွှင်နေတတ်ခြင်း၊ဖော်ဖော်ရွှေရွှေပြောဆိုတတ်ခြင်း၊ယဉ်ကျေးပြုငါခြင်း၊ကူညီတတ်ခြင်းဒီလိုအချက်တွေကလည်း personality ကောင်းဖို့အတွက်အထောက်အကူပြုပါတယ်မှတ်ထားပါလူတစ်ယောက်မှာလှဖို့ချောဖို့တန်ဖိုးကြီးတာတွေဝတ်စားနိုင်ဖို့တက် personality ကောင်းဖို့ကပိုအရေးကြီးပါတယ် personality ကောင်းသူဖြစ်ဖို့ personality ဆိုတဲ့ကိုယ်ရည်ကိုယ်သွေးဟာလူတစ်ယောက်အနေနဲ့ဘယ်လိုတွေးခေါ်တယ်သူ့ရဲ့စိတ်ပိုင်းဆိုင်ရာကဘယ်လိုနေတယ်ပုံပန်းတွင်ပြင်ကဘလို့ရှိတယ်စတဲ့အချက်တွေကိုခြုံငုံပြီးရလာတဲ့အမြင်တစ်ခုကိုခေါ်တာပါဥပမာဒီလူကစိတ်ခံစားလွယ်တယ်ဒီတယောက်ကတိတ်အဆိုးမြင်တယ်သူကတက်တက်ရက်ရက်နေတတ်ထိုင်တတ်ပြုမှုတတ်တယ်သူကမာကြောတယ်သူကတော့အသက်ကိုလက်မခံနိုင်ဘူးဒါဆိုဒါပဲအသေးဆွဲကင်ထားတယ်စတဲ့အချက်တွေဟာကျွန်တော်တို့ရဲ့ကိုယ်ရည်ကိုယ်သွေးကိုဖော်ပြနေတာပါအဲ့ဒီကိုယ်ရည်ကိုယ်သွေးဟာဘဝမှာအောင်မြင်ဖို့အတွက်ရောတခြားသူတွေနဲ့ဆက်ဆံရေးအဆင်ပြေဖို့ပါအရေးကြီးပါတယ်။ဒါကြောင့်
ကိုဟာဘလို့လူစားလဲဆိုတာကိုကိုကိုသိဖို့လိုတယ်။ကိုပတ်ဝန်းကျင်ကလူတွေအကြောင်းလဲသိထားဖို့လိုတယ်။ဒါမှအပြန်အလှန်နားလည်မှုထားနိုင်မှာပါ။ခုခေတ်မှာအဲ့လိုသိနိုင်ဖို့အတွက်လဲသိမခက်တော့ပါဘူး။ test တွေကိုအင်တာနက်ပေါ်မှာအလွယ်တကူဖြေလို့ရနေပြီ။ဒီတော့ personality test လို့ရိုက်ရှာပြီးဖြေကြည့်စေခြင်း ਨੇ ။အခုဆောင်းပါးမှာတော့ကိုရီကိုသွေးအမျိုးအစားတွေအကြောင်းပြောမှာမဟုတ်ပဲခင်မင်နှစ်လိုပွဲကောင်းတဲ့ကိုရီကိုသွေးမျိုးဖြစ်ဖို့လိုအပ်တဲ့အချက်ခုနှစ်ချက်အကြောင်းကိုဆွေးနွေးမှာဖြစ်ပါတယ်နံပါတ်၁ရုပ်ပိုင်းဆိုင်ရာအသွင်အပြင်ရုပ်ချောတာလှတာကောင်းပါတယ်ဒါပေမဲ့ personality ဆိုတာကအဲ့ဒီထက်ပိုပါတယ်ရုပ်ချောမှလှမှလည်းကိုရီကိုသွေးကောင်းတာမဟုတ်ပါဘူးအထူးကကျမ်းမာရေးနဲ့ညီညွတ်တဲ့လူနေမှုပုံစံရှိဖို့လိုမယ်ဒါဆိုကြည့်လိုက်ရင်လူကကျမ်းမာတဲ့ပုံပေါက်နေမယ်။နောက်ပြီးတကူရည်တန့်ရှင်းရည်ရောကောင်းလား။ကိုယ်ရည်နဲ့ကရွင်းရည်နဲ့ဘယ်လိုနေလဲ။လက်သေးတွေခြေတွေရောတန့်ရှင်းသလား။ဒါတွေအရေးကြီးမယ်။ဝတ်တာစားတာကလည်းဈေးကြီးတာတွေဝတ်မှာမဟုတ်ပါဘူး။ကိုယ်နဲ့လိုက်ဖက်တာကိုတတ်တတ်ရရဝတ်စားစင်ရင်တတ်မယ်ဆိုလူတယောက်ဟာကြည့်ကောင်းတာပါပဲ။နံပါတ်1ညံရည်ညံသွေးဒါကလေလူတယောက်ရဲ့ကိုယ်ရည်ကိုယ်သွေးကိုအဓိကပေါ်ပြနေတဲ့အချက်တစ်ချက်ဖြစ်ပါတယ်။လူကဘလောက်ချောချောလှလှပညာမတတ်ရင်ပွဲလဲမတင်တယ်လို့အလောင်းအပြောင်းလဲခံရနိုင်ပါတယ်။ဘာမှမဟုတ်တဲ့ကိုယ့်ရဲ့နှုတ်ထွက်စကားလေးတစ်ခွန်းပို့စလေးတစ်ချောင်းကလည်းကိုယ့်ရဲ့ဉာဏ်ရည်ဉာဏ်သွေးကိုပေါ်ပြနေတတ်ပါတယ်။ဒီနေရာမှာ intelligence ဆိုတာပွဲတွေအများကြီးရဖို့မဟုတ်ပါဘူး။ကြည်ကြည်ပြန့်ပြန့်လေ့လာထားဖို့စဉ်စားဆင်ခြင်ဉာဏ်ရှိဖို့ပြဿနာတွေကိုကြိုးကြောင်းစီလျော်စွာဖြေရှင်းတတ်ဖို့စတဲ့စွမ်းရည်တွေကိုဆိုလိုခြင်းဖြစ်ပါတယ်။နံပါတ်3စမတ်ကြခြင်းတိတ်စမတ်ကြတဲ့သူတွေနဲ့တွေ့ဘူးပါတယ်။လူပုံစံတင်စမတ်ကြတာမဟုတ်ပဲပြောတာဆိုတာလှုပ်တာကိုင်တာပြုမူတာတွေကအစတည့်ရတဲ့ professional စမ်းတယ်။ကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်ရှိတယ်။ဒီတော့တစ်ဖက်လူကမြင်လိုက်တာနဲ့ impression တက်သွားတယ်။ဘာမှတော့မပြောရသေးဘူး50ရာခိုင်နှုန်းလောက်ယုံကြည်နှင့်နေပြီ။ဒီအတွက်လုပ်ငန်းခွင်မှာယုံကြည်မှုတည်ဆောက်ခြင်းသူတွေအနေနဲ့စမတ်ကြအောင်နေတတ်ထိုင်တတ်ဖို့လိုပါတယ်။နံပါတ်၄ယုံကြည်မှုနဲ့ထိုက်တန်ခြင်းငွေကြေးအရာစိတ်ချရတာလိမ်မပြောတတ်တာတွေထပ်ပေါ်ပါတယ်။အထူးအဖြစ်ယုံကြည်မှုနဲ့ထိုက်တန်ခြင်းကိုအချက်၃ချက်နဲ့တိုင်းတာပါတယ်။ပထမတစ်ချက်က integrity လို့ခေါ်တဲ့ဖြောင့်မတ်မှုပါ။စကားတည်တယ်၊ဂရုပေးပြီးရင်တကယ်လုပ်တတ်တယ်မဟုတ်မမှန်ပဲဘယ်တော့မှမပြောဘူးအပေါ်မပြောရှေ့တင်တမျိုးနောက်ွယ်တမျိုးမလုပ်ဘူးကျွန်တော်တို့နှစ်တစ်နှစ်စပြီးဆိုခြားတတ်ကြတဲ့ resolution တွေဟာ3လလောက်နေရင်တခုမှမလုပ်ဖြစ်တော့တာဟာအဲ့ဒီ self integrity အားနည်းတာကိုပြနေတာဖြစ်ပါတယ်ဒုတိယတစ်ချက်တာဝန်ယူတာဝန်ခံတတ်သလားတခုခုဆိုတာဝန်မယူတတ်ဘူးခေါင်းရှောင်တယ်မျက်နှာလွှဲတယ်ပြဿနာတက်ပြီးဆိုလည်းအကြောင်းပြတယ်တပားသူကိုအပြစ်ရှာတတ်တယ်ဒါဆိုဒီလူဟာကိုရီကိုသွေးအားနည်းတယ်လို့ဆိုရမှာပါတတိယတစ်ချက်ကတော့ဘလောက်တိတိကျကျအလုပ်လုပ်တတ်တယ်လဲဆိုတာပါသူတင်လိုက်တဲ့ report ဆိုအသေးစိတ်စစ်စရာမလိုတဲ့သူအချိန်တိကျတဲ့သူငွေကြေးနဲ့ပတ်သက်ရင်လည်းတိတိကျကျအလုပ်လုပ်တတ်သူစတဲ့အချက်တွေအရေးကြီးပါတယ်နံပါတ်5ကျင်နာတတ်ခြင်းလူတွေကိုဘလောက်ကူညီတတ်တယ်လဲသဘောကောင်းတယ်လဲဖော်ရွှေတယ်လဲချင့်ကပ်လို့လွယ်တယ်လဲတနာညာတာတတ်တယ်လဲတဖက်သားဘက်ကနေဘလောက်ဖြည့်တွေးပေးတတ်တယ်ဒါတွေကိုစမ်းစစ်ကြည့်ဖို့ကောင်းပါတယ်။နောက်ပြီးကုညီတတ်တာဖော်ရွေတာတွေကိုပျော့ညံ့တာဘာမဆိုငုံခံနေတာနဲ့လည်းမမှားစေချင်ပါဘူး။နံပါတ်6စွမ်းအား။အောင်မြင်တဲ့သူတော်တော်များများကိုကြည့်လိုက်ရင် immediate energetic ဖြစ်တာကိုတွေ့ရပါလိမ့်မယ်။အပင်မန်းခံအလုပ်လုပ်နိုင်တယ်။တနေ့တနေ့၄-၅နာရီပဲအိတ်တယ်။ဘယ်အချိန်ကြည့်လိုက်ကြည့်လိုက်စိတ်ပြက်နေတဲ့ပုံပင်ပန်းနေတဲ့ပုံအိမ်ငိုက်နေတဲ့ပုံမတွေ့ရဘူးအဲ့ဒီအတွက်နှစ်ချက်လိုအပ်မယ်တစ်ချက်ကပြင်းပြတဲ့စိတ်ဆန္ဒလူတယောက်ဟာဖြစ်ချင်စိတ်တိတ်ကြီးပြီဆိုတော်ယုံတန်ယုံမပင်ပန်းတော့ဘူးဒါကိုပဲခေါင်းထဲရောက်နေတော့ပင်ပန်းရခေါင်းမှန်းလည်းမသိတော့ဘူးနောက်တစ်ခုကတော့ကျမ်းမာရေးနဲ့ညီညွတ်တဲ့လူနေမှုပုံစံအစာအသောက်အနေအထိုင်ဂရုစိုက်တယ်အိတ်တယ်ဆိုလဲအိတ်ချိန်သာနေတယ်အိတ်ရေးဝဝအိတ်နိုင်အောင်ကြိုးစားတယ်ဒါတွေကြောင့်လည်းဘယ်အချိန်ကြီးကြီးစွမ်းအားအပြည့်အဝဖြစ်နေတာဖြစ်ပါတယ်။နံပါတ်9အကောင်းမြင်စိတ်ဘဝမှာမျှော်လင့်မထားတဲ့အဖြစ်အပျက်ဆိုတာအမြဲရှိပါတယ်။ ठी မပါတဲ့နေ့မှမိုးရွာတာလမ်းမှာကားဘိန်းပေါက်တာရုတ်တရက်နေထိုင်မကောင်းထဖြစ်တာချိန်ထားတဲ့သူကအကြောင်းကြောင်းကြောင့်ရောက်မလာတာလေရင်နောက်ကျတာ
စသဖြင့်နေ့စဉ်နဲ့အမျှကြုံတွေ့နေရပါတယ်။အဲ့ဒီအတွက်အကောင်းမြင်စိတ်ရှိဖို့ကတိတ်အရေးကြီးပါတယ်။တကယ်တော့အကောင်းမြင်စိတ်ဆိုတာမဖြစ်လောက်ပါဘူးလေဆိုပြီးခပ်ပေါ့ပေါ့ထားတာမဟုတ်ပါဘူး။တည်ရင်လဲထားခဲ့ရတာပဲလေဆိုပြီးမကြိုးစားပဲနေတာမျိုးလည်းမဟုတ်ပါဘူး။ကိုယ်အကောင်းဆုံးလုပ်ပါရက်နဲ့မျှော်လင့်မထားတဲ့အဖြစ်အပျက်တွေဖြစ်လာတဲ့အခါမှာနောက်မဆုတ်ပဲအပြစ်တွေတင်ရင်ညင်းညူရင်အချိန်ကုန်မနေပဲရှစ်ဆက်နိုင်တဲ့အစွမ်းကိုခေါ်တာပါ။အခုကိုဗစ် -19 ကိုပဲကြည့်ပါ။တကယ်ကိုမမျှော်လင့်ပဲဖြစ်လာတဲ့ပြဿနာမျိုးပါ။အပြစ်တွေတင်အတိတ်ကိုပဲတတိယနောင်တတွေရနေုံနဲ့တော့ပြေလည်သွားမှာမဟုတ်ပဲ။ငါဒီအနေအထားကနေအကောင်းဆုံးဘလို့ရှစ်ဆက်မလဲဆိုတာကိုပဲစဉ်းစားပြင်ဆင်ရမှာပါ။တခုခုဆိုလက်လျှော့တတ်တဲ့သူထက်စာရင်ဘာတွေပဲဖြစ်လာဖြစ်လာရှစ်ဆက်မယ်ရင်ဆိုင်မယ်ဆိုတဲ့သူတွေကပိုပြီးကိုရီကိုသွေးမြင့်မားသူတွေဖြစ်ပါတယ်။ဒါကြောင့်ဒီခုနှစ်ချက်ကိုစမ်းစစ်ကြည့်ပါ။အာနဲနေတာတွေကိုခြာရေးကြည့်ပါ။ပြီးရင်တကယ်လဲလက်တွေ့ပြောင်းလဲလိုက်ပါ။အချိန်တစ်ခုကြာလာတဲ့အခါခုထက်ကိုရီကိုသွေးကောင်းသူတယောက်တေချာပေါက်ဖြစ်လာပါလိမ့်မယ်။နံပါတ်၁တကူရည်တည်သက်သာနာခြင်းတကူရည်တန့်ရှင်းရေးကောင်းလားကိုရည်နဲ့ကရွင်းရည်နဲ့ဘလိုနေလဲကျမ်းမာရေးနဲ့ညီညွတ်တဲ့လူနေမှုပုံစံရှိသလားဝိတ္တာစားရကရောတည့်ရက်မှုရှိလားကိုနဲ့လိုက်ဖက်အောင်ဝတ်စားစင်ရင်တသလားနံပါတ်၂ညံရည်ညံသွေးပုံမှန်ပညာရေးလမ်းကြောင်းကအခြေအနေဘလိုရှိသလဲနောက်ပြီးတနေ့တနေ့ကိုရည်လေးလာတင်ယူမှုအတွက်ဘလောက်အချိန်ပေးဖြစ်နေသလဲကိုယ့်ရဲ့ critical thinking အတွက်စမ်းစစ်ခြင်းတော့ social media ပေါ်ကဂျင်းသတင်းတွေကိုဘလောက်ယုံမိနေသလဲ share မိနေသလဲဆိုတာပြန်စဉ်းစားကြည့်ပါနံပါတ်3စမတ်ကြခြင်းပြောတာဆိုတာလုပ်တာ gain တာပြုမူတာတွေကဘလောက်တတ်ရသလဲစမတ်ကြသလဲဘလောက် professional စမ်းသလဲတဖက်လူကမြင်လိုက်တာနဲ့ impression တက်သွားစေမှမျိုးဖြစ်နေလားတင့်တင့်လျောက်ပတ်စွာဝတ်စားစင်ရင်တတ်သလားကိုကိုကိုရောယုံကြည်မှုရှိသလားနံပါတ်၄ယုံကြည်မှုနဲ့ထိုက်တန်ခြင်းဘလောက်ထိစကားတည်တယ်လဲဂရိပေးပြီးရင်တကယ်လုပ်တယ်လားတာဝန်ယူတာဝန်ခံတတ်သလားတခုခုဆိုအကြောင်းပြအပြစ်ရှာတတ်သလားအချိန်တိကျသလားမြန်မြန်ဆန်ဆန်တုံ့ပြန်ပေးလေရှိသလားနံပါတ်၅ကျင်နာတတ်ခြင်းလူတွေကိုဘလောက်ကူညီတတ်တယ်လဲဘလောက်သဘောကောင်းတယ်လဲပေါ်ယူတယ်လဲချင့်ကပ်လို့လွယ်တယ်လဲတနာညာတာတတ်သလားတဖက်သားဘက်ကနေဘလောက်ဖြည့်တွေးပေးတတ်တယ်လဲ။နံပါတ်6စွမ်းအားဘလောက်အပင်ပန်းခံအလုံးလုံးနိုင်တယ်လဲ။ကြည့်လိုက်ရင်စိတ်ပြက်နေတဲ့ပုံနဲ့ပင်ပန်းနေတဲ့ပုံစိတ်မပါတဲ့ပုံနဲ့အချိန်အများစုဖြစ်နေသလား။ဒါမှမဟုတ်အမြဲမဟုတ်တောင်အမြဲတမ်းနေပါတက်ကြွနေသလားစဉ်းစားကြည့်ပါ။နံပါတ်9အကောင်းမြင်စိတ်ဘဝမှာမျှော်လင့်မထားတဲ့အဖြစ်အပျက်တွေကြုံတဲ့အခါအပြစ်မတင်မဆဲဆိုပဲဘယ်လိုအကောင်းဆုံးဖြတ်တန်းနေသလဲကိုကအတိတ်ကိုပြန်တန်းတတ်တူလားရှေ့ကိုဘယ်လိုဆက်ရမလဲဆိုတာကိုပဲတွေးတတ်တူလားအထပ်ပါအချက်ခုနှစ်ချက်ကိုအမှတ်ပေးဖို့အတွက်ကိုကျွန်တော်ဇယားခွက်လေးခြာကြည့်ပါမယ်ဇယားခွက်လေးရဲ့ထိတ်ဆုံးမှာစင်သူ့ရဲ့ဘေးမှာကိုရီကိုသွေးသူ့ရဲ့ဘေးမှာအမှတ်တက်ကနေ30အထိအဲ့ဒီရဲ့ဘေးမှာတော့တိုးတက်ဖို့လိုအပ်နေသောအရာများလို့ခြာရေးလိုက်ပါပြီးတော့ထိတ်ဆုံးမှာရေးခဲ့တဲ့စင်ရဲ့အောက်မှာအမှတ်စဉ်123456တက်လိုက်ပါ။အဲ့ဒီရဲ့ဘေးကိုရီကိုသွေးရဲ့အောက်မှာတော့နံပါတ်1ရဲ့ဘေးမှာတကိုရီတည်သက်သားနာခြင်းနံပါတ်2ရဲ့ဘေးမှာညံရီညံသွေးနံပါတ်3ရဲ့ဘေးမှာစမတ်ကြခြင်းနံပါတ်4ရဲ့ဘေးမှာယုံကြည်မှုနဲ့ထိုက်တန်ခြင်းနံပါတ်5ရဲ့ဘေးမှာကျင်နာတတ်ခြင်းနံပါတ်6ရဲ့ဘေးမှာစွမ်းအားနံပါတ်9ရဲ့ဘေးမှာအကောင်းမြင်စိတ်လို့ခြာရေးလိုက်ပါ။ပြီးရင်တော့ကိုရီကိုသွေးရဲ့ဘေးမှာရှိနေတဲ့အမှတ်ပေးရမယ့်အမှတ်1ကနေ30ဇယားခွက်ရဲ့အောက်မှာနံပါတ်ဆင်လိုက်တက်ထားတဲ့နံပါတ်1တကိုရီတေသက်သားနာခြင်းရဲ့ဘေးမှာကိုအမှတ်ဘလောက်ရတယ်လဲခြာရေးပါနံပါတ်2ညံရင်ညံသွေးရဲ့ဘေးမှာလည်းအဲ့လိုပဲခြာရေးပါနံပါတ်9အကောင်းမြင်စိတ်အထိကိုစိတ်ကိုမလိမ်မညာပဲနဲ့အမှတ်1ကနေ30အတွင်းကိုအမှတ်ပေးကြည့်ပါအဲ့ဒီနောက်မှာနောက်ဆုံးမှကျန်နေတဲ့တိုးတက်ဖို့လိုအပ်နေသောအရာများဆိုတဲ့အောက်မှာတော့တကိုရီတေသက်သားနာဖို့အတွက်ကိုဘာတွေလိုအပ်နေတယ်လဲခြာရေးပါညံရည်ညံသွေးတိုးတက်ဖို့လိုအပ်နေတဲ့အရာတွေဘာတွေဖြစ်နိုင်တယ်လဲဆိုတာခြာရေးပါစမတ်ချဖို့အတွက်လိုအပ်နေတဲ့အရာတွေဘာတွေဖြစ်မလဲခြာရေးပါနောက်ဆုံးအကောင်းမြင်စိတ်ဖြစ်ပေါ်ဖို့အတွက်ကိုဘာတွေလိုအပ်နေတယ်လဲဆိုတာမျိုးခြာရေးပါအဲ့ဒါပြီးတဲ့အခါမှာတော့တကယ်လဲလက်တွေ့ပြောင်းလဲလိုက်ပါအချိန်တစ်ခုကြာလာတဲ့အခါ
ခုထက်ကိုရီကိုသွေးကောင်းသူတယောက်ထေချာပေါက်ဖြစ်လာပါလိမ့်မယ်ကိုကိုကိုလက်ခံတတ်ပါစေခုချိန်မှာကို့အသားရောင်နဲ့ပတ်သက်ပြီးကို့ဟာကိုနောက်ပြောင်းနေတဲ့ကျွန်တော်ဟာတစ်ချိန်ကတော့အသားမဲတယ်လို့လာပြောရင်အဲ့ဒီလိုလာပြောတဲ့လူရဲ့အားနည်းချက်တစ်ခုခုကိုပြန်ရှာပြီးခြေပတ်တတ်သူတယောက်ဖြစ်ခဲ့ပူပါတယ်ပြုနေတယ်ဆိုချက်ပြုသွားလေးရှိနေနေထွက်နေတယ်ဆိုကို့သွားကိုလည်းပြန်ကြည့်အောင်စသဖြင့်ပေါ့အသက်73 74 70ကျော်တက်အရွယ်မှာဒီလိုတုံ့ပြန်နေဆိုတာမဆန်းဘူးလှချင်ပချင်တဲ့အရွယ်ကို့ကိုလာပြောရင်ငြင်းခံမနေတတ်တဲ့အရွယ်ခုအရွယ်ကြတော့လေလူတယောက်ရဲ့တန်ဖိုးဆိုတာအရေးပြားပေါ်မှာမရှိဘူးလို့လက်ခံလာနိုင်တော့ဒီလိုတွေနောက်ပြောင်လာနိုင်တာပါပဲပြောရရင်ကျွန်တော်တို့ခက်ကနည်းနည်းတော်သေးတယ်အသားမဲတယ်ဆိုပြီးပြောကြပေမဲ့အဲ့ဒါနောက်တဲ့သဘောကပိုများတယ်ခုခက်ကြရုပ်ဝတ္ထုကိုးကွယ်မှုတွေရှိလာတယ် materialistic သိပ်ဖြစ်လာတယ်သူပါလဲငါပါလဲကြည်လာတယ်အပြိုင်အဆိုင်များလာတယ်အားလုံးကလည်းလှနေပနေကြတော့ဘသူကမှတကူးတကလာမနှိမ့်တော့ကိုယ့်ဟာကိုယ်တိမ်ငယ်လာတယ်လူမှုကွန်ရက်ဆိုတာကလည်းဒီဘက်ခက်လူငယ်တွေကြားမှာသိပ်ထိုးပေါက်လာတဲ့အရာဖြစ်တယ်လို့အလှအပအမိုက်စားဓာတ်ပုံတွေပဲရွေးတင်နေကြတဲ့အခါအဲ့ဓာတွေကိုတကယ်ထင်ပြီးတိမ်ငယ်စိတ်ကိုကိုကိုအားမရတဲ့စိတ်အများလို့ဖြစ်ချင်တဲ့စိတ်တွေကပိုပြီးဆိုးလာတယ်ဒီကနေမှတစ်ဆင့်အလိုမချမှုတွေစိတ်ဖိစီးစိတ်သက်ကြတာတွေဖြစ်လာတော့တယ်ဒါဟာဆယ်ကျော်သက်တွေအတွက်စိတ်ပိုင်းဆိုင်ရာပြဿနာဖြစ်စေတဲ့အကြောင်းအရင်းတွေကတစ်ခုလည်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်ခုအရွယ်ကြမှရတဲ့အမြင်မျိုးကိုဆယ်ကျော်သက်ယောက်ျားလေးမိန်းကလေးတွေစောစောစီးစီးရပြီးကိုကိုကိုလက်ခံလာနိုင်ဖို့ဒီလိုတွေနောက်ပြောင်နေတာလည်းဖြစ်ပါတယ်ခုခေတ်မှာ body shaming လောက်တာဟာမကောင်းဘူးဆိုပြီးပြောလာကြပေမဲ့ကျွန်တော်ကတော့ shut down တစ်ခုကနေပြောချင်ပါတယ်ဆယ်ကျော်သက်တွေလူငယ်တွေအနေနဲ့ကိုယ့်ရဲ့ရုပ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးနှစ်ပိုင်းရှိပါတယ်ပြောင်းလဲလို့ရတဲ့အပိုင်းနဲ့ပြောင်းလဲလို့မရတဲ့ပြောင်းလဲရခက်တဲ့အပိုင်းဥပမာခန္ဓာကိုယ်အချိုးအစားအသားအရေလှပမှုအရက်အမောင်းစတာတွေကကိုယ့်ရဲ့လေ့ကျင့်ခန်းလုပ်တာအားကစားလုပ်တာအစားအသောက်အဲ့လိုလူနေမှုပုံစံတွေနဲ့တစ်စိတ်တစ်ပိုင်းသက်ဆိုင်နိုင်တာမျိုးပြင်ဆင်သင့်သလောက်ပြင်ဆင်ပါလူရဲ့စိတ်နဲ့ခန္ဓာဟာအပြန်အလှန်အကျိုးပြုပါတယ်စိတ်သက်တက်ကြွနေရင်ကိုယ့်ကိုယ်ကိုယုံကြည်မှုရှိနေရင်ပြောပုံဆိုပုံလှုပ်ရှားပုံနောက်ဆုံးမျက်လုံးအကြည့်ကအစပြောင်းသွားသလိုကိုယ့်ရဲ့ဝတ်စားစင်ရင်မှုကစမတ်ကျနေရင်အသားအရေလှနေရင် body structure တအားမိုက်နေရင်လည်းကိုယ့်ကိုယ်ကိုယုံကြည်မှုကိုတက်စေပါတယ်အဲ့လိုပြင်ဆင်နေတဲ့တစ်ချိန်တည်းမှာပဲအသားအယောင်မျက်နှာအစိတ်အပိုင်းစတဲ့ကိုယ်ဘလို့မှပြောင်းလဲလို့မရနိုင်တဲ့အစိတ်အပိုင်းတွေအတွက်လည်းလက်သင့်ခံနိုင်အောင်ကြိုးစားဖို့လိုပါမယ်2021ခုနှစ်ရဲ့ Miss Universe ပွဲကို Lila Lopez ဆိုတဲ့အန်ဂိုလာအလှမယ်ကရခဲ့ပါတယ်စဉ်းစားကြည့်အန်ဂိုလာဆိုတော့အာဖရိကနိုင်ငံမဲတာမှမှောင်းနေတာပဲကိုယ်ရည်အမြင်အရဆိုတစ်စက်မှမလှဒါပေမဲ့နောက်ဆုံး5ရောက်ပဲကျန်တဲ့အချိန်တူးချင်းကိုမေးခွန်းနေမိတော့သူ့ကိုဒိုင်းတယောက်ကမေးတယ်တကယ်လို့များအခွင့်အရေးရှိလို့မင်းရဲ့ခန္ဓာကိုယ်မှာတစ်ခုခုကိုပြင်ဆင်ခွင့်ရမယ်ဆိုဘာကိုပြင်ချင်ပါသလဲတဲ့ကိုရီဆိုဖြေမှာပေါ့အသားဖြူချင်ပါတယ်လို့သူကတော့မဟုတ်ဘူးခုလိုလေးဖြေသွားတယ်ဖယားသခင်ဖန်ဆင်းပေးထားတဲ့အတိုင်းကျေနပ်ပါတယ်ပြီးတော့ကျမရဲ့အလှအပဟာခန္ဓာကိုယ်ပြင်ပမှာမရှိဘဲအတွင်းထဲမှာရှိနေတဲ့မိမတယောက်လို့ကျမကိုကျမခံယူထားပါတယ်ဒီအတိုင်းပဲကျမတသက်လုံးဆက်လက်ရှင်သန်သွားမှာပါတဲ့အဲ့ဒီအဖြေဟာ Miss Universe တမိုင်းမှာမှတ်တမ်းတင်ထားရတဲ့အဖြေတွေတဲကတခုလည်းဖြစ်ခဲ့ရပါတယ်ပြိုင်ပွဲဝင်တိုင်းလှနေကြပေမဲ့ Miss Universe ဆိုတာအလှဆုံးကိုရွေးတာမဟုတ်ဘူး Personality အကောင်းဆုံးလူကိုသာရွေးတာဖြစ်ပါတယ်သဘောကလှတာနဲ့ Personality ကောင်းတာနဲ့ဟာမတူပါဘူး Personality ဆိုတာမှာအရေးအချင်းဘလောက်ရှိတယ်လဲကိုကိုကိုဘလောက်ယုံကြည်မှုရှိတယ်လဲတဖက်သားကိုဘလောက်လေးစားမှုထားတတ်တယ်လဲရင့်ကျက်တယ်လဲစမတ်ကြတယ်လဲယဉ်ကျေးတယ်လဲစိတ်သက်အဆင့်အတန်းမြင့်တယ်လဲဒါတွေပါပါလာတယ်လှတယ်ချောတယ်ဆိုတာထက်ပိုတယ်ဒါကြောင့်ရုပ်လှဖို့ချောဖို့ထက် personality ကောင်းဖို့ကပိုအရေးကြီးတယ်ဆိုတာကိုသိစေချင်ပါတယ်သူများ body shaming လောက်တာမလောက်တာကကိုရွေးချယ်လို့မရပါဘူးဒါပေမဲ့ကိုကိုကိုဘလို့ခံယူထားတယ်လဲဆိုတာကိုတော့ရွေးချယ်လို့ရပါတယ်ဒါကြောင့်stop body shaming လို့ပြောနေတဲ့တစ်ချိန်ထဲမှာပြောင်းလဲလို့ရတာတွေကိုလည်းပြောင်းလဲပါ။နောက်ပြီးအရှိအရှိအတိုင်းနေပါ။ပျော်ရွှင်တဲ့ဘဝတစ်ခုရဖို့အတွက်အများချီးကျူးအားကျဖို့ထက်ကိုကိုကိုလက်သင့်ခံနိုင်ခြင်းရှိဖို့ကသာပိုအရေးကြီးပါတယ်။ကိုကိုကိုယုံကြည်မှုရှိစေဖို့ကိုကိုကိုယုံကြည်မှုတည်ဆောက်ဖို့က
အရေးအချင်းရှိဖို့ကြွမ်းကျင်မှုရှိဖို့လိုပါတယ်။အရေးအချင်းမရှိဘဲနဲ့ဘလောက်ပဲရေတိုနီးတွေတုံတုံအဆင်ပြေမှာမဟုတ်ပါဘူး။ဒါပေမဲ့ပုံပန်းတွင်ပြင်ကလည်းကိုကိုကိုယုံကြည်မှုတည်ဆောက်တဲ့နေရာမှာအတိုင်းအတာတစ်ခုထိအရေးကြီးပါတယ်။ကျွန်တော်ကိုကျွန်တော်ယုံကြည်မှုကြစေတဲ့အကြောင်းအရင်းတွေထဲမှာရုပ်ပိုင်းဆိုင်ရာအတွင်ပြင်ကလည်းတစ်ခုအနေနဲ့ပါတယ်။ငငယ်ကလေးကစပြောရရင်အမေကကျွန်တော်တို့ကိုခလေးလိုပဲထားတယ်။ခုနှစ်တန်းအထိကြောင်းတက်ရင်ပကွက်ကွက်ရတော့ကိုယ်တန်းဆယ်တန်းရောက်တဲ့အချိန်မှာလဲကြံတဲ့တငယ်ချင်းတွေက hip hop style တွေဘာတွေဝင့်နေရင်ကိုကအမေစင်တာပဲဝဲရတယ်ပေါ့သူ့မျက်စိထဲမှာတော့ငါသားကြီးကချောလိုက်တာဆိုပေမဲ့ကိုကိုကိုတော့ဟုတ်မနေတာသိတယ်တအားကြီးထိမ့်ချုပ်ထားတာမဟုတ်ပေမဲ့ကိုကလည်းဘလို့ဝစ်ချင်တယ်ဘာညာမပြောတတ်တော့အဲ့လိုဖြစ်သွားတာတငယ်ချင်းတွေဝစ်ကြစားကြတာကြည့်ပြီးကိုကိုကိုတင်ငယ်တဲ့စိတ်ကအဲ့ကလေးကရှိခဲ့တယ်ထင်ပါတယ်အသက်နည်းနည်းကြီးလာတော့ဒါကို cover လုပ်တယ်လူတယောက်မှာပုံပန်းတွင်ပြင်ကအရေးမကြီးဘူးအရေးအချင်းတို့လောက်ရတို့ကသာအရေးကြီးတယ်ပေါ့မှားလားဆိုတော့မမှားပါဘူးဒါပေမဲ့အဲ့ဒီအတိုင်းကိုကတကယ်လက်မခံထားတာကခံနေတာမသိစိတ်ထဲမှာကို့ပုံစံကိုအားမရတဲ့စိတ်ကရှိနေတယ်သူများတွေနဲ့ရှင်ရင်ငါကစမတ်မကြဘူးကြည့်မကောင်းဘူးဆိုတဲ့စိတ်ကအမြဲရှိနေတယ်အဲ့လိုနဲ့ဟောပြောပွဲတွေသွားတင်တန်းတွေပေးရတော့ပိုဆိုးလာတယ်ပုံတွေပြန်ကြည့်ပြီးစိတ်မချမ်းသာဘူးဒီလိုနဲ့2019နှစ်စပိုင်းမှာတော့စပြီးပြင်ဆင်ပြစ်ပါတယ်အဓိကကနှစ်ပိုင်းမှာ healthy lifestyle နဲ့အဝတ်အစားလေ့ကျင့်ခန်းလုပ်တယ်လမ်းလျှောက်တယ်ဒီတော့ကိုယ်အလေးချိန်ကျသွားတယ်လူကလည်းတိတိတသာပေါ်ပါလာတယ်အလုပ်လုပ်လို့ပိုကောင်းတယ်စိတ်ခံစားချက်ကလည်းပိုပျော်ရတယ်လူကိုကြည့်လိုက်ရင်လည်းကျမ်းမာတဲ့ပုံစံပိုပေါက်လာတယ်အရင်တုန်းကဆိုဝါရာထက်ဖောနေတယ်လို့မျိုးပဲဒါတောင်အရက်ဘီယာလုံးဝမတော့ဘူးမနက်ဆိုရုံသွားကနီးမှနိုးရုံသွားတနေ့ကုန်အလုတ်ထိုင်လို့အိမ်ပြန်ထမင်းစားအလုတ်လုံနဲ့ဖြတ်တန်းခဲ့တဲ့အချိန်တွေပေါ့ညစာကိုတက်နိုင်တော့လျှော့စားတယ်အဲ့ဒါကလည်းလူကိုလန်းဆန်းပေါ်ပါစေတယ်ကိုယ်အလေးချိန်ထိမ့်ပြီးသားလည်းဖြစ်သွားတယ်အရင်ကဆိုရေတောက်နေတယ်ခုနောက်ပိုင်းရေကိုသတိထားပြီးတနေ့တလီတာခွဲလောက်တော့ရအောင်တောက်တယ်အသားရေကနည်းနည်းလေးလက်လာတယ်အရင်လိုမွဲချောက်ချောက်မဖြစ်တော့ဘူးအတိအရွတ်ဆိုတာအရင်ကဆိုမစားတော့ဘဲလို့ပြောရမယ်ခုနောက်ပိုင်းတော့တေချာလေးစူးစားစားပြစ်လာတယ်နောက်တစ်ခုကအဝဲအစားအရင်ကတော့အမေဝယ်ပေးတာဝယ်လိုက်တာပဲအမေဆိုတာကတော့သိတဲ့အတိုင်းသူတို့မျက်စိတည်းတော့ဘာဝဲဝဲလှနေတာတကယ်တမ်းမှအဆင်မပြေဘူးကျွန်တော်ကရှက်အင်းကြီးအကွက်ကြီးကြီးတွေနဲ့ဆိုမလိုက်ဘူးလက်တို့ထက်စာရင်လက်ရှည်ကပိုကြည့်ကောင်းတယ်အယောင်အနေနဲ့ဆိုအဖြူရောင်ဝဲရတိုင်းမှလည်းကိုကိုကိုယုံကြည်မှုကြတယ်ဝတ်ထားသမျှအကုန်ပြန်ကြည့်တဲ့အခါအပြာရောင်ကကျွန်တော်နဲ့အလိုက်ဆုံးပဲ။နက်ပြာဖြစ်ဖြစ်အပြာညှို့ဖြစ်ဖြစ်ပေါ့။နည်းနည်းလေးလင်းသွားတယ်။တခါတအားကြီးကုတ်တွေဘာတွေနဲ့ဆိုလဲလူကယုံကြည်မှုမရှိတော့ပြန်ဘူး။ပေါ့ပေါ့ပါပါလွတ်လွတ်လပ်လပ်ဝဲရတာကပိုကောင်းတယ်။ဒါတောင်ဝါသလိုဖြစ်သွားစေတဲ့အကြောင်းချုပ်ယိုးချုပ်သားစသဖြင့်ရှိသေးတယ်။ဒီအခါအင်းကြီးဝဲတာလည်းအရင်ထက်စာရင်ပေချာအချိန်ပေးဝယ်ပြစ်လာတယ်။ပြောရရင်အပြာရောင်ရှက်အင်းကြီးလက်ရှိကိုခောက်နာရီတလုံးပတ်ပေါမီရှိရှူဖနက်သည်ကျွန်တော်အတွက်တတ်တောင့်တတ်တာအဖြစ်ဆုံးနဲ့ယုံကြည်မှုအရှိဆုံးပုံစံပဲ။ဒါကြောင့်ပွဲအများစုမှာကျွန်တော်ကိုအဲ့ပုံစံတွေ့ရတာ။ဒီလိုတွေပြောင်းလဲကြည့်လိုက်တဲ့အခါသူများတွေအမြင်မှာကြည့်ကောင်းလာတာမကောင်းလာတာထက်ကိုကိုကိုတော့ယုံကြည်မှုတက်လာတာအမှန်ပဲ။ဒါကြောင့်ကျွန်တော်အနေနဲ့လည်းခုပုံစံကိုဆက်လုပ်သွားမယ်။အများကြီးလည်းတိုးတက်ဖို့လိုနေသေးတယ်။ကျွန်တော်အနေထားကတခြားလူတွေ inspire ဖြစ်လာအောင်ပြောင်းလဲနိုင်ခဲ့တာလည်းမဟုတ်သေးဘူး။သူများအတွက်ဘာမှမဟုတ်ဘူးထင်ရပေမဲ့ကျွန်တော်အတွက်ကတော့နှစ်တွေအကြာကြီးနေမှတိလာသဘောပေါက်လာပြောင်းလဲလာခဲ့ရတဲ့အရာတွေဖြစ်ပါတယ်။အသားအရောင်ကိုပုတ်ခတ်တာ body shaming လုပ်တာတွေကမကောင်းပါဘူး။ဒါပေမဲ့ပို့အရေးကြီးတာကကိုယ့်ကိုယ်ကိုဘလို့မြင်ထားတယ်လဲဆိုတဲ့ self image ပါ။ဝါနေပေမဲ့ကိုယ့်ကိုယ်ကိုယုံကြည်မှုရှိနေရင်ဘာမှမဖြစ်ပါဘူး။ကြုံတယ်လို့ဝတ်စားထားပေမဲ့လည်းကိုယ့်ကိုယ်ကိုလေးစားမှုမြင့်နေရင်အေးဆေးပါ။တိုးတော့အဲ့လိုအနေထားလောက်ထိမရောက်သေးတဲ့လူငယ်တွေကိုတော့ကိုယ့်ရဲ့ပုံပန်းတွင်ပြင်ဟာကိုကိုကိုယုံကြည်မှုအပေါ်တိုက်ရောက်မှုရှိတယ်ဆိုတာလေးလက်ခံစေချင်ပါတယ်။စဉ်းစားကြည့်ပါ။ဖက်နက်ကောင်းကောင်းစီးထားတဲ့အချိန်နဲ့အပေါ်စားဖက်နက်စီးထားတဲ့အချိန်။ဝတ်ချံတွေအများကြီးဖြစ်နေတဲ့အချိန်နဲ့အသားရည်ကြည်လင်နေတဲ့အချိန်။လူကဝအင်ဂျီကကြက်နေတဲ့အချိန်နဲ့ကိုယ်ခန္ဓာကိုယ်နဲ့ကွက်တိတော်နေတဲ့အင်ဂျီကိုဝတ်စားထားတဲ့အချိန် self confidence ချင်းမတူပါဘူး။စိတ်နဲ့ရုပ်ဟာအပြန်အလှန်ဆက်ဆက်ပါတယ်။စိတ်မှာ self confidence မြင့်နေရင်ကိုယ်ဟန်အမှုရာတန်နေတန်ထားတွေကလည်းမှန်ပါတယ်လို့
ကိုယ်ပုံစံကိုယ်ဖက်ရှင်ကိုယ်ဘော်ဒီကိုအားရမှုရှိတယ်ဆိုလဲယုံကြည်မှုကမြင့်တက်လာနိုင်ပါတယ်။ဒီအတွက်ကျန်းမာရေးနဲ့ညီညွတ်တဲ့လူနေမှုပုံစံကိုပြောင်းပါ။အသေးအနှံဟင်းသီးဟင်းရွက်များများစားပါ။ရေများများတောက်ပါ။စိတ်ဖိစီးမှုလျှော့ချပါ။ကိုယ်လက်လက်ချင်ကန်လုပ်ပါ။စိတ်လိတ်အရက်ကွန်းရှောင်ပါ။အသားအရည်ထိမ့်သိမ့်ပါ။ကိုယ်အလေးချိန်လည်းထိမ့်ပါ။တကူရေးတန်ရှင်းရေးဂရုစိုက်ပါ။ဖက်ရှင်အနေနဲ့ဆိုလဲတကယ့် brand တွေဈေးကြီးတာတွေသုံးမှမဟုတ်ပါဘူး။ကိုနဲ့လိုက်ဖက်တဲ့အယောင်ဖက်ရှင်ကိုသာရွေးချယ်ဝတ်စားမယ်ဆိုရင်ကိုယ့်ရဲ့ personality ကတက်လာမှာပါ။တစ်ဖက်ကလည်း self confidence အတွက်အရေးကြီးဆုံးလိုအပ်ချက်ဖြစ်တဲ့အရေးအချင်းပြည့်ဖို့ capacity မြင့်ဖို့ဆိုတဲ့အချက်ကိုလည်းမမေ့ချစေချင်ပါဘူး။တော်ကြာ physical appearance ကိုပဲအာယုံဆိုင်စူးစမ်းကုန်ကြမှာဆိုလိုပါစာအုပ်အဖုံးလေးလှရင်စိတ်ဝင်စားကောက်ကင်ကြည့်မှမှန်ပေမဲ့တံပိုးထားဖတ်ဖို့ကတော့အထဲမှာပါရေးထားတဲ့လဲနဲ့အဓိကသက်ဆိုင်တယ်ဆိုတာကိုအမြဲမှတ်ထားပေးပါ